ပြပြပေးသွားမှာကတော့ Google Classroom ဝင်သုံးမျိုးကိုပြပြပေးသွားမှာဖြစ်ပါတယ်ပထမနည်းကတော့ class code နဲ့ဝင်တာပေါ့နော်ဒုတိယနည်းက invitation link နဲ့ဝင်တယ်တတိယနည်းကကြတော့ကိုယ့်ကိုပေါ့နော်ဒီ class invitation ကို email နဲ့တစ်ဆင့်ပို့တာပေါ့နော်ဘယ်လိုဝင်ရလဲအဲ့လိုဖြစ်ပါတယ်ဒီမှာအချမ်းချင်းပြထားတယ်ပေါ့နော်ဒီ class code နဲ့ဝင်နေဆိုရင်ဘယ်လိုမြင်ရမလဲဆိုတော့ဒီလိုပုံစံလေးပေါ့နော်ဗနန်လေးတွေနဲ့နံပါတ်လေးတွေပါတယ် invitation link နဲ့ဝင်ရမယ်ဆိုရင်ဒီလို link ပုံစံလေးနဲ့ပေါ့နော်မြင်ရမှာဖြစ်ပါတယ် class invitation ပါရဲ့ email ကကြတော့ကိုယ့်ရဲ့ email ထဲကိုပေါ့နော် class invitation ဝင်နေဆိုရင်အဲ့ email ကိုဖွင့်ပြီးတော့ဒီ join class လေးကိုနှိပ်ရမှာဖြစ်ပါတယ်သုံးခုစလုံးကိုတစ်ချက်လက်တွေ့လုပ်ပြသွားပါမယ် class အုပ်နဲ့ဘယ်လိုဝင်ရလဲဆိုရင်တော့ဒီ browser တစ်ခုမှာပေါ့နော်ကို join မဲ့ဒီ Gmail လေးဝင်ထားပေါ့နော်အဲ့ဒီ Gmail ကိုဝင်ပြီးသွားပြီဆိုရင်ဒီမှာအတုံးလေးတွေရှိတယ်ဒါလေးတွေကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတော့ဒီ classroom လေးကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီ classroom လေးပေါ်ကိုတစ်ချက်နှိပ်လိုက်ပါ browser မှာပေါ့နော် classroom.google.com ဆိုပြီးတော့ရိုက်ပြီးတော့ဝင်လဲရပါတယ်ဆိုတော့ကိုကအခုမှပထမဦးဆုံးဒီ Google Classroom ကိုစ join မဲ့သူဆိုရင်အခုမြင်နေရတဲ့ပုံစံလေးပေါ့နော်ဒီလိုပုံစံလေးပေါ်လာမှာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကအရင်က Google တခြား Classroom တွေကိုပေါ့နော် join ပြုရဲဆိုရင်ဒီလိုပုံစံနဲ့ပေါ်လာမှာမဟုတ်ဘူးဘယ်လိုပေါ်လာမလဲဆိုတော့ဒီညာဘက်ထိပ်မှာမြင်ရတဲ့ပေါ့နော်ဒီအပေါင်းလေးကိုနှိပ်ပြီးတော့Classroom ကို join ရမှာဖြစ်ပါတယ်ဒါလေးကိုနှိပ်လိုက်တဲ့အခါမှာ join class ဆိုပြီးပေါ်တယ်အဲ့ဒါလေးကိုထောက်ရမှာဖြစ်ပါတယ် join class ကိုနှိပ်ပြီးကိုရထားတဲ့ class code လေးကိုပေါ့နော်copy paste နဲ့ယူလိုက်ပါနော် class code ကိုထည့်လိုက်ပြီးထည့်ပြီးသွားရင်ဘာကိုနှိပ်ရမှာလဲဆိုတော့ဒီညာဘက်ထိပ်မှာရှိတဲ့ join join ကိုနှိပ်ရမှာဖြစ်ပါတယ်ဒါဆိုသူ join လေးလုပ်နေပါပြီနော်ဟုတ်ပြီဒါဆိုရင်တော့classroom ထဲကိုရောက်သွားပါပြီနောက်ထပ်ဒုတိယနည်းကိုတစ်ချက်လုပ်ပြပေးပါမယ်ဒုတိယနည်းကကြတော့ပေါ့နော် link နဲ့ပေးထားတာဖြစ်တဲ့အတွက်ဒီ browser မှာအဲ့ဒီ link လေးကို copy ယူပြီးတော့ paste နှိပ်လိုက်ပါ paste နှိပ်ပြီးတော့ enter ဖတ်လိုက်ပါနော်အဲ့ဒါဆိုရင်ဒီ classroom ကိုတန်းရောက်သွားမှာဖြစ်ပါတယ်ပြီးတော့ဒီ join class လေးကိုနှိပ်လိုက်ရုံပဲဖြစ်ပါတယ်အဲ့ဒါဆိုရင် classroom ထဲရောက်သွားပါပြီနော်တတိယနည်းကကြတော့ဒီ email ထဲကနေပေါ့နော်ဝင်တာemail ထဲကနေဆိုရင်ဒီကို class invitation ရတဲ့ email လေးကိုတစ်ချက်ဖွင့်ရမှာဖြစ်ပါတယ်။အဲ့လိုဖွင့်ပြီးတော့ join class လေးကိုတွေ့မှာဖြစ်ပါတယ်เนาะဒီမှာ join ဆိုတာလေးကိုနှိပ်ရမှာဖြစ်ပါတယ်။ join ကိုနှိပ်ပြီးတဲ့အခါမှာတော့ကိုကဒီ classroom ထဲကိုရောက်သွားပြီပေါ့နော်။ဒီကဒါကတော့ဒီ Google Classroom ကိုဝင်ပြီးသုံးမျိုးစလုံးကိုလက်တွေ့လုပ်ပြသွားတာပဲဖြစ်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။